你妈，你弟想好下夜了？你咋下班的去？怎么下的？江龙奶奶那边，张华张奶奶，我们去的嘛？怎么变的了哇？那个也是干我，张家妈的，也有你，对的，是嘞。你妈，俺妈安排的喏。 也是干啥吧，那看见啊？哦，好的。今朝咱当一个个，我瞧伊们不叫出嘛。今朝一个他妈，格里要不要抓了？叫嘛多久了嘞？叫来嘛，格里也没事。一边要来嘞，马路嘞，一边来接嘞，一边没事，一个他妈来没事，看见。 好个吧，好个吧，今朝肯定没把这个搞平，不过那个吧，没。你妈妈不管，喏，是他妈妈管的，对嘛？叫教育，对了，喏，怎么着？来来来，怎么打的？你穿那双格里衫，那双皮鞋没你拉不拉不掉，我去。别讲啥子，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 别讲啥
ไปจับบ่เนี่ยไม่เอาได้กูเนี่ยถ้าบ่มาขึ้นบ่ล่ะตาลีอ่ะชวยดูเนี่ยคลิ้วมึงขอตัวอ่ะโหดเลยดิเจ้าเราเลิกกับเปลี่ยนน่ะเนี่ยดีกว่าเจ้าเส้นน่ะเนี่ยจုံรู้อะมาโหลงเว้ยไปบ่สุบิดีจ้าแล้วจ่อไล่เว้ยไปดิอ่ะบ่ผิดหรอกชวยตุ๋ยไงเราตาลีเปลี่ยนไปทําไมงอเลยอ่ะเนี่ยนี่ลงไล่ไอ้ไทยอยู่เว้ยเนี่ยเนี่ยกูก็เลยเปลี่ยนยะนี่เว้ยบ่มาผิดนี่เนาะกูคลิ้วมา นอกกูคลิ้วมาถ้าเบ้มามาไล่เนี่ยเบ้มามาตั้วเนี่ยหลุมมาถ้าไล่โอเคป่ะชิชิดูเปียนอกกูไม่ดีหลุมไม่ลงเนี่ยเนาะอโปลุดิไม่ลงเนี่ยจ้าล่ะโอเคป่ะเปียจรเรานอกกูเส้นเย็นมาเลยเอ๊ะๆเก๊ะๆล่ะรู้ตั้วจ้ะมั้ยถ้าท้องอย่าเก๊ะๆจรเราสร้างน้ําปุ๊บดิ คลีอ่ะปูซาเลยไปท่าอ๋อเมียหลูจี้ดิกว่าพี่สิ้นซาเลยคลีเมียไม่อยากเองถ้าหมูเอ๊ะล่ะจุโลคลีโจ้มามาตื่อยเองอารมณ์เสร็จปูซาเลยแล้วเมียตีอ่ะอ๋อดูดิไอ้โหดิพี่มาโจ้เราใส่ก้านเนี่ยกูต้อดอ่ะบ่เนี่ยไอ้คลีโอ้อ่ะยุษันเนี่ยจ้ะว่าบ่ลงเมียโหอ่ะจี้มั้ยดีอ่ะอยู่มั้ยเนี่ยจ้าเนี่ยล่ะจรเราตู้อติ้นโหซวยไปขอล่ะแกอ่ะแม่เนี่ยกว่าอ๋อมะล่ะสอดแต่แม้ตะลงเนี่ยหนี
တာစေနာနဲ့ဝင်ပြီးတော့ကူညီပေးခဲ့တာဦးလေးရဲ့အေးအဲ့ဒီစေနာမအနစ်နာဆိုတာစေနာလည်းလကားဖြစ်တယ်အမားလို့မလို့အပြစ်ကလည်းဖြစ်တယ်အဲကြောင့်စေနာအမားဆိုရင်မဖြစ်စင်နဲ့နောက်တစ်ခုကွာစေနာဘလောက်ပဲရှိဖို့ကိုနဲ့မဆိုင်တဲ့ကိစ္စဆိုဝင်မလောက်တာဝင်မပါတာအကောင်းဆုံးပဲအမားနဲ့အပြစ်ကင်းတယ်မင်းယူအမားနေလို့ရတယ်ဒီလိုပဲလားแน่ๆครับพี่ดีแน่ๆเลยดีเจตาโอที่อ่ะแน่ๆแล้วปุ๊บหลอกเลยตะเจอแล้วก็ตะหมอโยเนี่ยเรายอมมาในไอ้เฉยตรงอ่ะมีเงินซ่องอ่ะมีเงินอ่ะเนี่ยตนาจ้าแต่ก็ถ่าได้ตันจ้องเข้าอ่ะ
哎呦，这皮皮的嘞，今年天了，天气冷。比如这拿菜的卡，炒菜的，咱要烤完了，谁敢不接哟？俺这点米了，人家老烤没好，俺老烤没叫烤嘞。这个发票搞不来了，家里还留了工啊。要是讲米白当的了，这火白温的了，这面白温的了，这要弄锅当的屁股了。哎呀，可能没俺上过药不了，俺里就受不了了。没苦么没有，你这没还血肉都没了。啊，你家老是担心的。这个是好路子吗？这老米啊，在国外做几年的呀？哎，这里边这老学嘛，第三里边学买怎么样的？不会难搞。而且嘛，就弄别的，我问你是哪是的，哎，不有关系的。哎呀嘛，家人老问这个吧，那我也懂的。哎，有那个，那我也懂的，没有，没找过。而且嘛，那我也懂的，没的，没啥当地的住，啥都有学点些嘛。没啊，白拿不着，你别没有这种没有的。哎，有那个，什么东西啊，就我觉得什么没有。所以路就是这种难免贵的。三万，啊？哎，知道吗？你准备怎么办？如果大家叫我们去做国家，我把一年钱了，抛开不说，加入进来，一年他一年嘞，就是我们的几年了。你说啊，你那个，几年钱我搞的，那么一笔啊，呀，年大呀的，那么一笔出去没？伢弄嘞，米包，肯定弄呀。但你知道吗？这弄叫一个女的，喏，不练那没有，老老被俺们拉走一片啦。你这个啥玩意啊？你如果，哪边啊？你如果是不是？我说嘛，我以前是没干，说没那么厉害的，就是每个人都会的干。啊，阿妹，阿妹，每个人都会的干，也挺厉害的。俺不要，俺没有苦逼的吃，没有俺苦逼的。啊哈哈哈哈哈哈！俺看没有的话，为了没有那么生产家了，这样没给你干了。以前我以前吃的话，不是一个多多的，有家没的比熬不烂。哎哎，有家没的那么这个，他熬不烂出来的。哎呀，那这个屋里啊，屋里不要吃啊，老王屋里的有没？好着哩呀，屋里也不要嘛，你吃的。你也不见得不会做些嘛？哈哈哈哈哈哈！你干的好家伙，你干啥咯？你弄个阿婆咯？哎呀，哎呦，这弄的，这弄弄的嘛，现在那少了，现在还没，屋里熬不来，这弄不会。ตะมี้ย่าตะมี้ย่าเนี่ยเดินอยู่ไปเลยเฮาได้ไปย่าไอ้หนูเปียวอ่ะเนี่ยกองนี้ซื้อในไทยเล่านี้เนี่ยน่ะตัวอะไรหนูนี้เนี่ยมันขนาดนี้ตะมี้กองนี้ซื้อเนี่ยน้องนี่เล่าได้ยากอ๋อไม่เปียเลยโหทีนี้ไปอ่ะสรเอาซื้อในช่วยเดี๋ยวนี้มาสู้อ่ะเนี่ยตะคายไทยลงในกาว่ะตะมี้ทีนี้ไปไปรู้ไอ้หมอชูกูลาเลยไปไปรู้กูรอซ้อมพวกแต่มีเนี่ยตะคู่ตูไล่ไปเลยอะน่ะไปไปกองกันซ้อมใจสิมันไล่ไงอะตะมี้ไปไล่ซ้
ตมี้ไอ้หลุงนั้นไม่ต้อนใจดีหลุงนั้นไม่รู้จริงไอ้หลุงนั้นไม่รู้เนี่ยตมี้ตบบ่ป่ะเลยตมี้หลุงนั้นเนี่ยเตะออกนี่เองหลุงนี้ไม่เนี่ยครับไม่เนี่ยมีติดตมี้ไอ้หลุงเนี่ยกูอึ้งมาแล้วเนาะตมี้มองชูกูอ่ะไปรู้ก่อนนี่ย้ายปั๊บไม่มีล่ะพี่รอตู้หลุงนั้นมาแล้วตัวอ้อมเนี่ยได้หลุงเดียวดีหลุงนั้นตมี้อึ้งไปอ๋อมาตมี้ตมี้มองชูกูก็มาไม่จริงรู้สุดาล่ะดิ
တယောက်နဲ့တယောက်မရင်းနှီးသလိုပါတလေးရယ်တယောက်ကြောင့်တယောက်တည်းခါကြရင်အားလုံးစီပြီပါပါဟုတ်ကဲ့ပါဘလို့ကိစ္စဆိုတော့လည်းဒီနေ့တမိလိုက်တော့လိုက်ပါမယ်နောက်ဆိုခပီးတို့အစီအမည်ရဲ့သူနဲ့အလုပ်လုပ်မယ်ဆိုရင်ခပီးတို့အားတဲ့အချိန်နဲ့ချိန်တော့ကောင်းပါအော်ဘယ်ပြောပါမှာသူ။အော်ဒီအကေအားလုံးစီပြောင်းလုပ်ထားပါလေ။ဟေးဒီသားပဲတော့ခုကြည့်ခဲ့တဲ့မြေခွက်တွေကိုမဝစ်ဘယ်လိုသဘောရလဲ။ကျမအလုပ်တစ်ခုလက်တွေ့မလုပ်ခင်မှာစိတ်နဲ့အရင်လုပ်ကြည့်တယ်။ဒီမြေခွက်ကိစ္စမှာလည်းကျမစိတ်ထဲမှာလည်းမရှိဘူး။ပြောရမယ်ဆိုရင်တော့စိတ်မပါဘူးပေါ့ရှင်။အဲ့အတွက်ပါခမန်းကြမ်းမပေးနိုင်ဘူး။ဖိဖိနဲ့ပဲတိုင်မြင်လိုက်ပါ။တခါဒီလိုလည်းဖြစ်တတ်ပါတယ်။ဒါပေမဲ့မဝင်တဲ့ကျွန်တော်တွေကရှေ့ရှောက်လက်တွက်ပြီးလုံဆောင်တာရှိသေးတယ်လေ။ဟုတ်တယ်မလားရင်။ဟုတ်ပါ။ကျမကလုပ်ငန်းအတွေ့အကြုံရအောင်ကဖိကုံမီမှာလုပ်နေတာ။နောက်ဆိုရင်ဘသူနဲ့မှအလုပ်တွဲမလုပ်ဘူး။ကျမတယောက်တည်းကိုယ်ပိုင်လုပ်ငန်းလုပ်ပါ။ဟိုကမှတယောက်တည်းဆိုတာမပြည့်စုံတဲ့သဘောပေါ့နော်။အတူရှိလို့စိတ်ဆင်းရဲရတဲ့ဆိုင်တယောက်ချင်းနေရတာအများကြီးတာရှင်ဟာဒီနေ့ဖို့ဗျာမဝင်တဲ့ကျွန်တော်စကားပြောတော့အရန်ကိုကုန်းတာပဲအမှန်တိုင်းပြောရင်ကျွန်မဒီနေ့ဘသူနဲ့မှစကားမပြောချင်ဘူးဘာဖြစ်လို့လဲစိတ်မကြည်လို့ဟိုဘာဖြစ်နေတယ်ထဲမစားဘူးမသိရစားနေပါလားတန်းငါ့ရစားနေပြီနေစားနေ။ဟောခမောမစားပြက်နေပြီထင်တယ်။မစားပြက်တာပေါ့။စိတ်ပြက်။စားလို့စိတ်မရှိဘူး။ဟောဟောအဲ့လိုမလုပ်ပါနဲ့မဟုတ်ရဲ့။ဟောစားပါနဲ့ဟိုကြောကြောရှင်းပြပါမဟုတ်ရဲ့နော်။ကျွန်တော်ဒါနာလေးပြောပါအောင်စားပြပါနော်။ရှင်းရှင်းကြောင်လိုက်လားရှင်းပြီးနေခဲ့လိုက်တော့။ဟုတ်လေဟုတ်လေမဟုတ်ရဲ့။မဟုတ်ရဲ့စားကောင်းပါဦးမဟုတ်ရဲ့။ကျွန်တော်တောင်းမှာပါဗျာကျွန်တော်နောက်ကျနေလို့ပါဒီနေ့အစည်းအဝေးကရေးကြီးပါတယ်လို့မနေ့ကလည်းဝန်ထမ်းအားလုံးကြိုပြီးတော့မှာထားတယ်မင်းဘာလို့နောက်ကျလဲကျွန်တော်ရေးစခန်းရောက်သွားလို့ပါဟာမင်းဘာလို့ရေးစခန်းရောက်သွားလဲကိုပိုင်းနေတဲ့ပြည်ဆိုင်နေပါဟမ်ကိုရှိရောက်ကိုပိုင်းနေတယ်ဟောမောဘောဗျာမောမောဘောဒီကျွန်တော်ရှင်းပြပါကျွန်တော်ရုံးအောင်လာရတယ်။အဖက်ကောင်းမှာဘာလို့ပြောလဲ။ဘဝနဲ့ပြအိတ်ခိုးမှုလုပ်တာ။ဘဝနဲ့နှစ်ယောက်ကကာလာပြီးပြောင်းသွားအိတ်ခိုးမှုလုပ်တယ်။အဲ့တော့မင်းကဘဝကြီးကိုသတိပေးလိုက်။အော်အန်ဒီကကျွန်တော်သတိပေးလို့ပေးရမယ်။ဘဝနဲ့ကကျွန်တော်နည်းနည်းလေးနဲ့အဲ့ဒါနဲ့ကျွန်တော်လည်းဘတ်ကားကြည့်လို့ကြောင်းအော်ပြောလိုက်တာပေါ့။ဘာဖြစ်လိုက်လဲ။ဘူးပါ။ဘတ်ကောင်းမှာပါလာကြတော့မိဘပြည်ညာခင်ဗျာ။ဘတ်ကားဝမှာကပိုင်းနိုင်ကြီးပါလာပါတယ်လို့အဲ့တော့ကိုပစံအိတ်လေးတွေကိုတတိထားကြပါဘာပြောလို့ရတာပေါ့ဟာအဲ့မှာ MP ဘတ်ကားတစီလို့အိုးအောင်းနေဖြစ်ကုန်တာကပိုင်းနိုင်ကြောက်ကကျွန်တော်ဘာပြောရမလဲဟဲ့အောင်နေကပိုင်းနိုင်ကဘုံမှာလေအေးဟုတ်ရင်ဟုတ်ပေါ့ကွာလေမဟုတ်တော့တော့မင်းကိုလူတွေကိုစော်ရဲဆိုဝိုင်းထိုးမယ်ဆိုပဲဟာ MP ကျွန်တော်လည်းဘာပြောကောင်းလဲအမဒရိုက်ဘာကဲကားစရာကြီးရဲစခန်းနဲ့လာတခါတည်းမောင်းအောင်ပြဆိုကျွန်တော်လည်းပြောရတာပေါ့ကန်းကောင်းကြီးတော့ကျွန်တော်တို့ရဲစခန်းရှိနေမှာတော့ဖြစ်နေကြအဲ့ဒါနဲ့ကောက်တခါနဲ့ရဲစခန်းဝင်ထိုးလိုက်တာပေါ့ရဲစခန်းရောက်တော့ဘာတွေဆက်ဖြစ်လဲဘာဖြစ်ရမလဲအမကြီးရဲ့ဟိုကရဲပဲဒီကောင်လေးကိုကြည့်ရတယ်ကပိုက်ဆိုင်ကြီးမတန်းသိတာပေါ့ပြီးတော့ဒီကောင်ကြီးကလည်းဟိုကိုယ်နှလုံးဝမှာလူချင်းချမ်းသာဝင်နေလွတ်ထားတဲ့ကောင်လေးအဲ့မှာဆေးလာမီးလာမြန်လာလုံနေတယ်နောက်ကျတော့ဗန်းကြီးပဲတောင်းနေပါလေဒီသူများဒုက္ခမဖြစ်အောင်ကူညီပေးနေတယ်ဆိုတော့ကောင်းပါတယ်ဒါမဲ့ကို့အန်ရဲ့လည်းကူညီဆောင်အန်ရဲ့ဖြစ်မဲ့ကိစ္စမျိုးတော့မလုပ်နိုင်ပါဘူးဒါဒီတစ်ခါတော့ရှိသေးတော့နောက်ဆိုရင်တော့ဘာအကြောင်းကိစ္စရှိစီလို့တော့မရသေးဘူးကို့အလုပ်ကိုကိုတော့ကျန်တာတွေဥတော့မယ်ဟုတ်ကဲ့နောက်ကြီးစီရပါဘောအဲချင်းနေရတော့ပွဲအဲရောက်စားလာပြီပေါ့ရေ
ယောချင်းမှုเนาะဒါမှငါကောင်းနေတာဟုတ်ကောင်းဟုတ်ကောင်းဟုတ်ဟဲ့ဟုတ်ခုနကရတဲ့အနေနဲ့ရဝတ်တားနေတယ်ရွာဟာဝတ်တားဒီမှာဟောပိုးရင်ဒီနဲ့ဝတ်ပိုးရင်ဝတ်ပိုးရင်ဆယ်ပဲဆယ်ပဲချိန်ပြီးတိတ်ပြီးလေးစားဟောအတားရင်ချက်တဲ့နေဆိုရင်เนาะမိဖို့ကြောင့်လည်းမလူကစီတမ်းမမင်းနဲ့အတီးရွက်နေဆိုရင်တော့အမလေးစားဖို့တော့မနေပင်ရွာအဲ့လိုလည်းမဟုတ်ပါဘူးဟောပဲကျွန်တော်တို့ကလေအသားကျဲရဲ့အတီးရဲ့ကျဲရဲ့ရဲ့ဆိုမခွဲကြပါဘူးကျွန်တော်တို့အလုံးအားတဲ့နေအလုံးစောစောရောက်တဲ့နေဆိုဒီမှာမိဖို့ကြောင့်မဝင်လို့ပေးနေကြတာဟုတ်အောင်လေဟုတ်တာဟုတ်ပါဘူးမင်းတို့ငါလကားနောက်တာပါကွာငါလည်းဖြစ်နိုင်မင်းတို့နေတိုင်းကိုအသားရင်ချက်ကျွေးနေတယ်ဒါနဲ့မင်းတို့စီရယူထားတဲ့ပတ်စံတွေကမလောက်ဘူးလေကွာအဲ့တော့နေရချားတစ်ခါပဲအသားရင်ကျွေးရတာဥပမာစေတနာနားလည်ပါလေဗျာတချို့အဆောင်တွေဆိုလေထမင်းမိုးပေးတာတော့မှအလုပ်ချုပ်ခံပြီးချက်မကျွေးဘူးဟုတ်တယ်ဟုတ်တယ်ငါကလေငါကိုယ်တိုင်လည်းချက်ပြဝါသနာပါတယ်ငါအဆောင်မှာနေတဲ့သူတွေကိုလည်းကောင်းကောင်းမွန်မွန်စားစေခြင်းလို့အပင်ပန်းခံပြီးကိုယ်တိုင်ချက်နေတာဟေးဘာချိုးမြဲမှရလို့ဘူးဒီမှာတချို့လိုက်ရင်တော့အိတ်ထဲကတော့ဆက်ရတယ်ဒီလောက်စေတနာကောင်းတဲ့လူမျိုးကြီးဥပောင်းလူမျိုးကြီးကအများဆုံးကျွတ်ပါစေလို့အဆောင်သားများကိုသာကျွန်တော်ဆူတောင်းပေးပါတယ်ဟာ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 မင်းဆူတောင်းပြလို့ရှိရင်ငါတို့ထမင်းကပဲကိန်းမယ်နော်ဦးအောင်လေလူပြိုကြီးမို့လို့ငါတို့ချက်ကျွေးလာဟေးမိမပါများကြပါလို့ရှိငါတို့ချက်ကျွေးစီမှာချက်ကျွေးတော့မှာလေဦးအောင်ကျွန်တော်တို့တော့တမင်းကဘုနီးမိနေတွေ့ရနော်ဘာဖြစ်ရမှာလဲဦးအောင်ကျွန်တော်တို့ဘုဘက်စားကျွန်တော်ကောင်းပါလိမ့်ရှိသွားအဲ့ဆောင်ပိုင်းပြူပြီးမှတ်ချေရဦးအောင်လည်းမလာတာကြာပြီတဲ့နေဦးကောင်းရဲ့လာတဲ့သူတို့ဆောင်ဘက်ကိုလာခဲ့ပါဦးလေပါလိုက်ပါလေဗျာတဲ့ရောဘောဘောရကြချက်တော့ခိုင်ဆိုင်လာကျတော့ညော်လိုက်ခါအဲ့တော့ညော်လဲသူကညော်နေပြီစိုက်တိုင်ကြီးကဆိုက်လိုက်တော့ဟာဆက်ရောက်ကြကြတော့စိုက်စိုက်လာပြီအဲ့တော့သူ့ဘောစိုက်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 နေတော့သွားလိုက်ပြီတော့ဘာဒီစေကုန်လာတာရှိလို့ဆောင်းနေပြီလားတဲ့ဟိုညမိုင်ပွဲရှိရတယ်အဲ့ပွဲမလာခင်ကမဘာလို့ညီမအိုက်တော့ထိုက်ကြည့်နေဟုတ်တော့ပဲကွာမိုင်ပွဲရှိရတော့မေးတဲ့မင်းကဘယ်ဝင်နေလို့ဒီချိန်မှပြန်လာဘယ်မှမဝင်ဘူးငါအခုမှကုန်ပြီနဲ့ပြန်လာတာဟာတဲ့တော့ဆုံးပြင်းတော့ကမိုးချုပ်လာတယ်ဟုတ်တယ်မနက်ကအစည်းအဝေးနောက်ကျသွားတယ်အဲ့နဲ့ပဲကိုအပြင်းနဲ့ကိုရောကွာမလက်ချန်လောက်တွေကလုံးတိတ်ကြုံပြီးတော့လုံနေရတယ်ငါတမင်းတော်မစားရသေးဘူးလောင်ကျင်းတယ်လို့လို့ရကုန်ကခေါင်းကြောင်ဟောဒါတော့ဦးလေအလုပ်ဆိုတော့လေမိုးလင်းနဲ့မိုးချုပ်တယ်ရောလေမဟုတ်ဘူးပေါ့ပြီးအောင်တော့လို့ရတာပဲပြီးတော့ကိုတယောက်တည်းမှမဟုတ်တာမတခြားဝန်ထမ်းတွေရော MD ရော MD သမီးတော်အစ်စ်ပါသေးတယ်ကိုလို့တွေမပြီးပြတ်တော့လေပြီးပြတ်အောင်တော့လို့ရတာပဲဦးလေဟေ့အစောနေမင်းနဲ့ငါမနဲ့စောရင်အတူထွက်တာလေဘလို့ပြောမင်းအစည်းအဝေးနောက်ကျတယ်ဘလို့ပြရမှာလဲကွာဘတ်စကားပေါ်မှာကဝိုင်းနိုင်တွေကဖွားရီးတယောက်ရဲ့ပတ်စံကြီးကိုခွဲပြီးတော့လူ့ဖို့လုံနေတာအဲ့တော့လဲငါမြင်တော့အဝေးပြီးတော့ရှင်းလိုက်တာကွာတခါတည်းရဲစခန်းကိုရောက်သွားတော့တာပဲအစိုးမဘိုက်စားတယ်အဲ့ဒီတော့ဘာဝေးစီပြောတော့အဲ့လားဘောကိုနဲ့ပတ်စံနဲ့လို့ကိုမလုပ်ပါနဲ့ဆိုတော့အဲ့မမတ်ဘူးလေဒါပတ်စံနဲ့လို့ကိုမလုပ်တော့ဘူးဖြစ်ရဲ့ဆိုတော့ဆုံးတော့တဲ့အင်းရှေအားဘောမကဘောလို့ပုံလိုက်တော်နေအောင်ပါဘုတော့တော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟေးဖြစ်ကုန်ပါလေကွာလေဟိုမိန်းကလေးဆောင်ကလေမိန်းမတွေကချက်ပြုတ်ကျော်လို့ပြီးယောက်ျားလေးဆောင်လာပွားမှာအခုတော့ယောက်ျားလေးဆောင်ကယောက်ျားကြီးကချက်ပြုတ်ကျော်လို့ပြီးမိန်းမလေးဆောင်လာပွားလို့ပြောင်းပြန်နေတော့ဖြစ်ကုန်ပါလေကွာလေဟွာလေစားတာမစားရတော့ဘူးဟိုတော့လေမစားပဲလဲနေတာဘူးချက်ရလေချက်မောက်ကြဆိုအရင်ကြိုက်တာတိတယ်လေအာမနာပါနဲ့မချေတခုတခါလိုရတော့မဟုတ်ပါအဆောင်မှာတားတော်မောင်တွေအတွက်ကျော်ရင်လွန်နေအဲ့ဒါမချေတော့ပို့ပြီးတော့ချိုလိုက်တာကျေးဇူးပါရှင်ကျေးဇူးပါ။ဟာနွယ်နွယ်ရေသမီးခဏလာ။ဒါလေးလာယူပြီးလှည့်ပေးပါဦးသမီးရေ။လေအောင်မောင်ရေအဆောင်မှာငင်းငင်းစိစိနေရလားရှင်။ညာဘက်တရောအပြင်ထွက်သေးလား။ပြင်မထွက်ပါဘူးခ။အခုဆိုဘောလုံးဘွဲတွေရှိနေပိုးတော်ဆိုသေး။ဒီမှာဒီကောင်တွေကလေအလုတ်သွားမယ်အလုတ်ပြန်အိတ်တာတစ်ခါတလေလက်ဖက်ဆိုင်ထိုင်တာပါတော့ရှိတာပေါ့ကွာ။တခုခုဆိုနွယ်ကိုပြောနော်။ဆက်ချပါဆက်ချ။ပါပြီနော်။ကောင်ကြီးကျမတို့လည်းလေဝမ်းမနာသားသမီးတွေကိုကိုသားသမီးအရင်လိုလှုပ်ပြီးချစ်နေရတာပါပဲဟုတ်တယ်ဒါပေမဲ့တစ်ခါလေးကြာတော့လည်းတွေးမိရမှချေဘာဖြစ်လို့လဲကိုရီးယားကသားသမီးရင်းလိုချစ်နေတာသူတို့တွေကတနေ့ကျကို့ထားသွားမှာဗျာဟုတ်ကဲ့နော်
အဲ့တော့မချေတို့ကျွန်တော်တို့ဘဝတွေကလေအသက်ကြီးလာပြီဆိုရင်တော့တယောက်နဲ့တယောက်ပြီးခိုးဖို့တော့လိုပြီဗျမောင်နှမအရေးဆိုလဲကောင်းတာပဲနော်ဟိုလေးနှစ်အိတ်တိန်ပေါင်ပြီးညီလိုက်ရုံပေါ့ဟိုအခုကမောင်နှမအရေးနေမဟုတ်တော့နှိမ့်တိန်ပေါင်ဖို့ဆိုတာတမျိုးစဉ်းစားမှုဖြစ်တယ်နော်ပါလေပါပြောနေမှာလည်းမသိဘူး။အဲ့နားထဲမှာဘုံဘုံသက်စီပြန်ထား။မှို့ထုံမြပဲ။နေနေဖျက်အောင်ပါ။ကျွန်တော်ဖျက်ရတာ။တုံးထားတာတွေကစေးုံဒီမှာတုံးနေပိုးတက်ဆုံးရှင်အခုတွိုက်လက်ထဲမှာလေစေးုံပြောက်နေသလိုပဲဖက်ရှူကောင်ကြက်တယ်တွိုက်လက်ထဲမှာပျောက်ခဲလောက်ပဲတုံးရတာရှင်ပုံနေလဲတန်ရှင်းဝင်နေထဲလိမ့်မယ်လေဟုတ်ကဲ့ကျွန်တော်ပြီးလို့ပါအတိရလဲတစ်ခါလေးပြောကိုနဲ့မဆိုင်တဲ့အလုပ်ကိုရှောက်မလုပ်ပါနဲ့ဟုတ်ကဲ့ကျွန်တော်တောင်းပါမောင်ကြီးကြောက်ဆိုရင်ကျွန်တော်ပြန်စည်းလိုက်မယ်နော်။အော်ကို့လိုမဟုတ်ဘူးလို့ပြောနေကြာထက်စီမယ်လောက်နေတယ်။ကို့လိုကတော့ပြအောင်လုပ်ပါ။ဝေးလည်းလို့ငွေတစ်စင်ဟိုပင်မြင့်စီကလေတင့်ရမှုသူ့ခြံတွင်းပေမှုလက်ဝင်းကိုအချူခတ်တယ်นี่แหละเว้ยเมนผิดก็ไอ้กระเป๋าหลุผิดนี่กว่าป้าเฮียง่าเนี่ยพอมานี่แหละเว้ยเนี่ยสอไม่ผิดเสียอ่ะนี่ตะแหน่นี้สอไม่ผิดเสียอ่ะเมนอ่ะเนี่ยนี้ตะแหน่นี้อ่ะเอาแล้วเว้ยเนี่ยนี้ตะแหน่ไม่ดีเว้ยเนี่ยอมงเนี่ยจี้ตะแหน่จี้ห่าอูเว้ยอืมโหเนี่ยมาหน้าอีแล้วจี้อ่ะจี้แม่นี่ตับบาสิสึกนี่ตับบาสิถ้าตู้อยู่ว่าน้องส่งคืนให้เว้ยမိမတယောက်ဟာယောက်ျားတယောက်နဲ့ညားပြီဆိုရင်ကအရာရာကိုပြစ်ဆက်ဖို့ပဲရှိတော့တာဟမ်ပြောရကြည့်ရဲ့သူမင်းနဲ့သူနဲ့မင်္ဂလာဆောင်ဖို့ဆိုအဝေးကြီးလို့လက်ထပ်ကိုတော့လိုပါသေးရဲ့ခွာကြာမင်းစောင့်ကြည့်လိုက်စစ်တိုက်တဲ့ဆိုတာလက်ရပဲတိုက်လို့မရဘူးလက်နဲ့တည်း viewer တွေအကွက်တွေရှိတယ်ခွာချို့ဘူးဒီပွဲမှာဘယ်လက်နဲ့တွေဘယ် viewer တွေသုံးမလဲဆိုတာမင်းတစ်ချက်ရှိုးကြည့်တာအေးပါပါအရောလည်းမင်းကောင်းဖို့ကြိုးဝိုင်းစမ်းသားပြေးကြနော်မင်းနဲ့ဝေလူနဲ့ညာပြီးမှန်းမင်းတို့အထင်းကြီးကိုတော်တော်ခက်လိုက်မယ်နော်ဟာဒီမှာဟဲ့အောင်တကယ်မနဲ့ညာတဲ့သရုံးစားဘယင်မဖြစ်ပေမဲ့ဘယင်မတော့သရုံးစားရဲ့မိန်းမဖြစ်သွားတာပေါ့ကွာမင်းကလည်းပါဘူးပါပြေးကဖို့ဘယ်တော့သားပြီးကံဖို့ပါပြေးရတယ်ဘူးအေးဟောသရုံးစားဖြစ်သွားတယ်ဘုံကဟာတော့တော့စဉ်းစားလို့ရတယ်ဒီကောင်ကပြောလိုက်တာအဲဒါကြောင့်ဆုံးမှာဝေလူငါမိန်းမဖြစ်ရမယ်လို့ပြောတာကွာမင်းတို့ကလည်းကြောက်ဘာလို့လဲတကောင်းမင်းလေးပါမမကံကွာမာတာရှိတာချက်မလာအားလုံးကိုလည်းညားပါစီလို့မင်းတို့စူတောင်းမရမယ်တော့ဟောအေးစူတောင်းမယ်စူတောင်းမယ်ရှေ့ရှေ့တမီးလေးကိုမိမိပြောအောင်အခုဆိုရင်တမီးလေးကငယ်တော့တဲ့အရွယ်လည်းမဟုတ်ဘူးတမီးရေးစားကိစ္စအိမ်နောင်ရေးကိစ္စလေးလေးနဲ့စဉ်းစားမယ်ရောက်နေပြီနော်လေးလေးနဲ့နဲ့ဆိုတာဘာကိုပြောရလဲမိမိကတမီးနားမလဲတမီးလေးရဲ့လေးလေးနဲ့နဲ့ဆိုတာကလေလှုပ်တင်လှုပ်ထိုက်တာလှုပ်ရမယ်လို့ပြောတာချစ်တဲ့နားတဲ့ဖြစ်တဲ့နောက်စဉ်းစားခိုင်းတာမမီးကလည်းတမီးမှာချစ်သူကြီးစားမရှိရမမီးလည်းတည့်ရတာနဲ့ဘာတွေလိုက်ပြီးပူဦးနေရလဲတမီးရဲ့မိဘဆိုလဲပူရတာပေါ့ปู่เนี่ยหนาวเว้ยปู่บาเมียแม่มิรัวตะมี้ไอ่หนองเยอะเราซินซ่าทาดีสรอกตะมี้ไอ่หนองบักกูเมียไม่ตู้อเมนทาเลยตะมี้อ่ะติติอีเนี่ยมีรอเมียก็เลยติติสนาเพียงเพียงมาบ่ตะมี้เปเปเนี่ยเมียก็รอดิตะมี้เนี่ยไอ่หนองเป้อเพียงหมองชูปู่โหเลยยุ่ยเฉยสนาชิမင်းတို့တမီးအတွက်အိမ်နောက်ပဲရွေးချယ်ပေးတဲ့ဆန္ဒကိုတော့တမီးမငင်းပါဘူး။ဒါပေမဲ့ရွေးချယ်ပေးတဲ့သူကိုတော့တမီးငင်းမိရစေ။အ
အဲ့ဒီလူနဲ့ဆိုလုံးဝမဖြစ်ဘူးနော်မေမေဟာကြည့်လေဒီထဲကကျောင်းနှလုံးမယူစားလေဗမလေးကဖြစ်မှာကျောင်းရှစ်လုံးတည်းလာအခု6လုံးပဲကျတော့နှလုံးရော့လေဟောဟောကိုလေးမနေ့ကကျွန်တော် TV ကြည့်နေတယ်ဗိုက်ဆောင်ကခေါက်ဆွဲပြုတ်နေတယ်အဲ့ကျောင်းနှလုံးယူစားလိုက်ပြီတော့ဟာကျွန်တော်ပြန်ထည့်ပေးပါဦးတေးပါဘူးကွာအဲ့ဒါရိုးကျောင်းဟုတ်ဘူးကွာဝယ်လို့ဝယ်လို့ဘယ်လိုကွာဒီမှာကျောင်းတော့ကျဲဦးတော့ကျဲဦးဟာဟုတ်တော့ပဲဟုတ်တော့တော့ကြောက်မျိုးကြောက်ဆိုတာရှိသေးလို့လားငါပြောပြမယ်မွေးမွေးရေးချန်နေနဲ့မွေးထားတဲ့ဥစားချက်တည်းကဥတဲ့ဥဟာအဲ့ဒါမျိုးချက်ဥတော့ကြောက်ဥစားလူတွေအင်းဒီမှာမွေးထားတဲ့ချက်တည်းကဥတဲ့ဥအဲ့ဒါတော့ချက်ဥအဲ့ကြောင့်ကြောက်လေးကသေးပါတယ်လို့မှတ်နေတာဟုတ်လေအဲ့တော့ကြောက်ပါဘာလို့ဘုဘာလို့ရမလဲဘာလို့ယောက်ျားလေးက50ကျော်ရင်အားရကြတယ်အဲ့ဒီတော့ကြက်သွားတဲ့အားလေးကိုဖြစ်ပေးဘူးတနည်းကိုပြားရည်တစွန်းနဲ့အဲ့တော့ချုပ်တလုံးခုတ်ပြီးတော့တောက်ပြရတယ်အားတွေအားတွေဟောဟောလေအားဖြစ်ဖို့ပဲအားစေဝယ်တော့ပေါ့အားစီလည်းတောက်တာပေါ့ကွာမင်းရတယ်တောက်တလားမင်းနဲ့မအွန်လိုင်းကနေတော့တခုကစေးကြီးပေးပြီးမှတောက်ရအကျော်အားတူသေးနော်တလားကိုတခုပုံတော့မယ်အဲ့တခုပုံလည်းနဲ့16နှစ်သားလေးပေါ့ကဲရောက်သွားတာလေဗျာတော်ကြဲဥတော်တော့မပူပါနဲ့ဥပ္ပာကျွန်တော်ယုံမှာမင်္ဂလာလို့ဘာမှတရားဆက်နေနေတယ်သူတို့ကဘာမှကြက်ပြီးမလာဘူးဥအောင်လိုချင်တဲ့တော်ကြဲကိုကျွန်တော်လိုတော့မှဟုတ်ပြီအောက်ပုံးပြန်ပါနော်ဟုတ်ပါဘူးဟုတ်ပါဘူးအမဟိုဘူပေးရတဲ့အချင်းအဲ့ဒီတော့မှလေစိုက်ကားနဲ့တော့လိုက်ပို့လိုက်ရသေးတယ်
ပြီးတော့မှလေဒီနေ့စိုက်ကတတိငါအဆောင်ပြန်ရတယ်အဲ့ရောဒီမှာနော်ငါဆိုင်ကားကအားရဟုတ်လားပြန်ပါတယ်ရတယ်ရတယ်အင်းရတယ်ဒီဘက်ကျွန်တော်ပြန်လိုက်ဘူးလားဘူးခါမကွာဘာလေးမှန်းန်းချတယ်လေပြောသမား။ရောပြန်ပြောလိုက်။ဟုတ်ကဲ့။ပြောပါ။ဥောင်းကလေငွားချန်တယ်လေရှင်းနော်ကြီးကိစ္စလေးအရေးကြီးတိုင်ပင်စရာရှိလို့တဲ့။အဲဟာဘယ်တော့လာခဲ့အဲ့မလဲလို့။ဟုတ်ပါတယ်မချေ။အဲ့ဒါပြောလို့။ပြေးလာလိုက်ပါမချေနော်။ဟဲလာတာလာလို့ရတယ်လေ तू လည်းခိုင်းလာတယ်ရပဲဟာ။အခုဟာဟိုရှင်းနော်ကြီးပြောမှဆိုငါဖြင့်နားထောင်ထောင်ရတော့ငါကြောက်တယ်နော်။ဟောချေလေဘာနားမထောင်ရစရာရှိလို့လေ။ဟိုကလေးမဟုတ်ဘူး။ကလေးမဟုတ်လို့ကြောက်တယ်လို့ပြောတာပေါ့ဟင်ငါကလေခိုးတော့နေရလေဒါမျိုးတွေကိုနားမထောင်ရမပြောရခဲ့လို့အခုတော့အပြောကြီးထင်တာပေါ့ဟာနင်တို့ပြောရစမ်းတော့ဘယ်ရောက်မှမသိပါဘူးခဲပါမချေ तू ဘာပြောမှလဲဆိုမှလဲဆိုအရင်နားထောင်လိုက်ကျွန်တော်ကဟုတ်တယ်မချေဥဟောင်းလေတော်တော်အရေးကြီးနေတယ်ပေါ့နင်တို့နှစ်ကောင်းလဲတစ်မျိုးခဲခဲမနဲ့ထန်ကြလို့ရှိလို့ရှိရင်လေအစားမငါတစ်ချိန်လုံးရှိနေမယ်တစ်နေ့လုံးရှိနေမယ်လို့ပြောလိုက်တစ်နေ့ချိန်လာခဲ့လို့နော်နဲ့နင်ဘာစားပြီးရောက်လာလဲတော့ဝင်တော့အဆယ်အဆယ်ကျွန်တော်တို့ပါလိုက်တော့နော်ကြွကြွမင်းပြန်တော့မတည်ဟုတ်ပါလေနင်တကယ်ပြောနေရတကယ်ပြောတာပေါ့ပေါ့ပဲကျွန်တော်တယောက်တည်းမဟုတ်ဘူးနော်ကျွန်တော်ဘေးနားမှာဓာတ်ဝင်ရောနွယ်နွယ်ရောရှိရဗျာဒါဆိုရင်မနှက်ဖန်ငါကိုယ်တိုင်သွားပြီးတော့ငါပေါ့ရတော့ဘို့ဟာပေါ့ပါဘို့ဟုတ်ကောဒါပေမဲ့လေအခုလေးကလေမနှက်ဖန်ဘာပြောရမလဲဆိုတော့စိတ်ထဲမှာစားစီထားနော်အပိုင်ချိုးပလုတ်စင်နေဒီလိုဖေးမျိုးဆိုတော့ခဏခဏမြောက်တော့ဟုတ်ကောကျွန်တော်ပြောချိုးသားပါဘယ်ဘယ်ကချိုးလို့လဲမရဘူးလေစင်းချိုးရင်ဝင်းတော့တဲ့လူဖြစ်သွားမယ်ဘူးတယ်ပါပါလေးနဲ့လည်းဟာဒီပါတယ်ကွာစီဘီလေးအဲ့ကိုအဆောင်မှာအောင်ဝဲလေးပါထမ်းပေးပါဦးပြပြပါပါအောင်ဝဲထမ်းကြည့်အောင်ဝဲထမ်းကြည့်အောင်ဝဲပါတည့်ရဲခံရမို့ခုနေရဆက်တက်ခံဟုတ်တကယ်လားလို့ပါအောင်ဝဲကျူအကျိုးဟုတ်ကဲ့မနေ့ကတနင်္ဂနွေနေ့မနေ့စောစောစာကိုတဆောင်လုံးအတွက်ငါကိုယ်တိုင်ချက်ကျွေးဟာဘာကျွေးပါလဲဦးတော်မချင်းနဲ့ငါနဲ့အကြာကြီးပျော်ပျော်ကြီးစံမှုတွေကြာစံချက်ချက်ကျွေးမှာကြာစံချက်ဟာကြိုက်တယ်ဥောကရေးလက်ကြိုက်ဟာရှင်ဘယ်တော့လဲ
ပုံမင်းသွားလို့လေ။ဒီအင်းနေတယ်။တင်းနေတယ်လည်းသွားတာ။ဟုတ်တယ်။ရဲ့နေပြီးတော့ပို့မယ်စီးရင်နေမှာပြီးသေးဦးဗျာ။အဲ့ဒီအပြီးသားမှာခေါ်တော့လို့သွားအောင်မယ်။ဒီလိုကုန်နေရလေကွာနေရောညအောင်အားရရကောမအားရရကောခြေလုံးလုံးရအော်မြို့မင်းကဘလို့သွားမယ်ဆိုတော့နှောက်ရဟင်းကမချက်ပြုံးတော့ဘာလို့လို့ချင်အေးထားလိုက်ပါတော့ကြီးရာနော်ကျွန်တော်ပြင်မှာဟုတ်ပဲထားရလို့အေးရောချွေးရောညမင်းအချိန်ရရှင်လေဟိုဒီကြာတာဟင်းကချက်နေလို့မချေလို့ဆောင်ဝေပုတ်ကလေးရမချေလို့ဆောင်အေးရရလေဒီကုန်နဲ့နဲနောက်ကြလို့ရရရရဟိုဟိုလေမာညာနေကြရင်လာခဲ့မယ်ပြောလိုက်နော်။အော်ဟုတ်ပြီ။သွားမယ်နော်။အေးကျင်းလက်ကျင်းလက်။ရရရ။ဟာ။ဖျက်ရှင်။မြတ်ပါ။အလုပ်သွားမှာ။ဟုတ်တယ်။အေးဘူးပြီးသေးတဲ့စီးရင်နေသွားပြီးလုပ်ပြီးရအောင်။အဲ့တော့ကူတော်ပြီပေါ့ဝိုင်းဟောချိုးသေးတခွာလောက်ခင်ဗျဒီဒီကြိုက်ရပါလေကျောင်းစံချက်တွေလို့ကွာဥပောင်းမလားမမတ်ချေကိုတော့ဖို့ဝိုင်းတော့အောင်ဝဲတော့ပြင်စင်နေပြီနဲ့တူတယ်ဟင်ဘာလဲကွာအောင်ဝဲဆိုဟောဒီကောင်မသိသိနေနေတူငါတို့ဥပောင်းမလားရဲ့လူပြိုကြီးဘွားကျွတ်တော်မှာဟမ်ဒီနေ့ညနေပဲအပြိုကြီးမတ်ချေနဲ့မင်္ဂလာစာသွားပြောတော့မှာဟုတ်တယ်ဟာအိုးအဲ့တော့ဒီလူညာသူ့ရဲ့ပန်ဆိုင်မှုတွေကိုတေချာပြန်စစ်နေတာဟုတ်ဟာကြည်ရတာတော့ဟေးနှစ်စီးဘွားတစ်စီးဘွားတော့ပေါင်းတော့မယ်နဲ့တူတယ်ဖျောက်တေချာတော့ပြင်ဆင်ထားတဲ့ပုံပဲဟာမင်းကလည်းပြင်ဆင်တာတော့ပြောမနေနဲ့ဘုရားဘာကြီးနေတိုင်းသုံးချက်ဦးနဲ့တိုက်ရတယ်ဆိုနေတိုင်းကင့်နေတာပေါ့ဟောကြောက်ကြားဆိုတော့90ကျော်ကြပြီတဲ့အဲ့ဒီတော့အမှုလေဟာငါဒီလိုမလာခင်တော့သူ့တော့ကြောက်တွေဝယ်ခဲ့ပြရသေးတယ်ဟုတ်ပါရဲ့ဟုတ်ကပဲကွာဖျောက်အဲ့ဆိုတော့တေချာတယ်ပက်ရှယ်ကိုပြင်ဆင်နေတာကွာပြင်ဆင်ထားတော့မပြောနဲ့နော်ဒီကောင်မြောင်ပေးလို့လေအွန်လိုင်းကရောင်းတယ်လေအကျော်အားလေးဝယ်တောက်နေတယ်ဗျာအကျော်တိရယ်ပြန်ရောက်လို့ဖြစ်သွားမယ်ဖျောက်ဘလောက်ပဲဆိုကြည့်ကြည့်တော့ဝယ်ဆုံးပါလေဗျာကြားတာအားရှိလိုက်တာကွာဘာလို့ကွာရောင်းဒီဘက်ဤလူကြီးဘောအကျွတ်သွားမယ်ကိစ္စတော့ဘာလို့အတက်နိုင်ဆုံးတော့ဝိုင်းပြီးတော့ကူညီရမှာပဲကွာအေးမချေလက်ခံဖို့ပဲလို့ဘလို့ပဲဖြစ်ဖြစ်တော့မအားလို့တက်နိုင်ဘက်ကနေရောင်းကူညီရအာဒါပေါ့ကူညီရမှာပေါ့ဗျာအော်ဟေးမင်းခုဒီကြာစံချက်ဝင်ပို့လေနေနေပါပါနှုတ်ဤဆောင်မှာခြင်းလေးပါလုတ်ပေးလိုက်哦အဲ့တော့ပူစမ်းပါနဲ့ကွာရွှေရတုပါကွာဟောမလားလေလေတမူတခါကြီးလာဖို့ခါရတယ်လို့ဟိုလာဖို့ပြီးတဲ့ရွှေတုလေးလေအားနာစရာကြီးဩကြားလို့တော့သူလာမှပြန်ပြလိုက်တော့မယ်နော်ဩရပါတယ်ခင်ဗျာဟိုသူလည်းညနေလာဖို့အတွက်တော်တော်လေးကိုပြင်ဆင်နေပါတယ်ဘာလို့ပြင်ဆင်နေရလဲဩသူ့ရဲ့ပန်ဆိုင်မှုတွေကိုစရင်ကိုတေချာချရေးနေရနော်နှစ်စီးဘွားတစ်စီးဘွားပေါင်းတော့မယ်ဆိုပဲသူ့ရဲ့ပန်ဆိုင်မှုရလဲနဲလားဗျာဒွားမဆိုရင်လေလေက15ဧကဟောတီဟိုချန်နေနဲ့သာပေါင်းလိုက်ဧက50ကျော်တယ်နော်ဒါတော့မှရန်ကုန်မှာအဆောင်ဝင်လာတဲ့တိုက်တီချန်နေမပါသေးဘူးအဲ့ဒါဒီမှာမလို့တဲ့ဟာကိုသူလည်းဘာတွေတွက်ချက်နေရလဲမသိပါဘူးဟုတ်ပါရဲ့ဗျာဘာတွေပြင်ဆင်ထားတယ်တော့မသိဘူးတော်တော်လေးတော့ပြင်ဆင်ထားတယ်ဗျာအော်နေဦးခုနလည်းဖေးဆိုင်မှာလေအဆောင်ကတငယ်ချင်းတွေတွေ့တော့မှသူထပ်ပြီးပြင်ဆင်ထားတာတွေကိုကျွန်တော်သိခဲ့ရတာ။သူကလေဘာလဲထပ်ပြီးပြင်ဆင်ထားလဲ။တိုးချုပ်သိရမှာ။တိုးချုပ်ဆိုတာဗျာကျွန်တော် CV ကျုပ်တွေထပ်ပို့ပြီးတော့အားရှိတယ်။အဲ့တိုးချုပ်ကိုကြားရင်လည်းတိတိကျကျနေပြီးတော့တန်းနေတလုံးတောက်တာတဲ့။ယောက်ျားခွန်အားတွေတိုးအောင်တဲ့။ဟုတ်ကဲ့။ယောက်ျားတွေအားတဲ့50ကျော်လို့ရှိရင်ကျသွားတယ်လေတဲ့။အဲ့ဒါကြောင့်ကျမသွားအောင်လို့ကြိုးပြီးတော့အားဖြည့်ထားတာတဲ့။ဟုတ်အောင်မလားရဲ့ပြောင်းပြင်းကြီးကြက်ကတော့ဗျာတကယ်ကိုလေးစားတော့ပါလေ။အော်ထပ်ပြီးတော့ပြင်ဆင်တာရှိသေးတယ်။ online ကနေပြီးတော့အကျော်အတိုးစီဝယ်ထားတယ်။ဖေးလည်းရမ်းကြည့်တယ်ဆိုပဲ။ IC ရဲ့စွမ်းကြရတော့ဗျာ။ IC တဘူးလုံးကပုံတာနဲ့16မိနစ်သားတွေတော့ကိုအားကြီးပြန်ဖြစ်သွားတာတဲ့။ကျွန်တော်အမ1000လို့ပြောပြတာ။လုသွားတော့ကျောက်လာခဲ့မယ်တော့လည်းရွှေတို့ကမပြောဘူးလားပြောတယ်တိတ်ပြောတယ်ကျွန်တော်
จ้ามาสาวคลีใช่ไหมจ้ามาจะฆ่าเชื่อกว่าบีบีน้องจะจะฆ่าเชื่อกว่ามาสู้จ้ามากว่าจะทำยังไงล่ะพ่อพ่อพี่ลูกเลยพ่อพี่มาเลยชื่อจ้ามาเลยพี่ยาตียาตั้งมาดูย้อยสุดเลยโยกจีได้ยังล่ะเชื่อจะเกล้าเอาบ้องหน้าบุยไปฮ่าพ่อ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 ชิฮาลีตอเจอุเนปยาเรเนไลตัมบิอามวยเนเรซุเรอะเจาอะดูอาซิรีตัมบิ16เนตาลุจิโมจิเตมาอูเจซิเนเรซุเรอะเจาเนปาฮาบูบูอะจอกจ้ามาเยเรตาวาชะบยาเนเนตอเดียบอดีโลอะเจซะยายชิเยลูญูจาจมัสโซดิติเยจมัสกานกองเนแมจูบีมาตาติโลวาจมัสบัวเลอะแตจีมาชิเจาเดเยโลแคเดียกูเลยสาวเชียร์ทะเลใช่ไหมจะมากระโดดขึ้นมาแบบนี้ยาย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 မားရမားရမစေတနာမားနိနာဆုံးစေနာနဲ့လကားဖြစ်တဲ့အမားလုပ်တဲ့အတွက်လည်းအဖြစ်ဖြစ်ခုကိစ္စပူဆူငါပါတော့ဖတ်ဆယ်လို့မရဒီကောဟာမားရူကျွန်တော်ကတော့ဟိုကကိုယ်နဲ့မဆိုင်တဲ့ကိစ္စတွေဝင်ပြောဝင်လုံးပြီးတော့ခုလိုဖြစ်ရတာဒီကိစ္စကိုကိုယ်ရမကျေနပ်လို့ကျွန်တော်ဆောင်းအောင်နေမောင်းထုတ်မယ်ဆိုရင်ကျွန်တော်ထွက်သွားမှာပါဦးလေဒီကိစ္စမှာငါအတွက်ပြောမပြတတ်လောက်နစ်နာတယ်ဆိုရင်မင်းတို့အဲ့တော့ဒီပေးကိုစီစဉ်လို့မရှိပါဘူးကွာဒီဆောင်းမှာနေတဲ့သူတွေအားလုံးကငါတူပါသားတွေငါကံဖို့ကွာဘူးဘူးကိစ္စမှာလေကျွန်တော်မဆိုင်တာတွေကိုဝေပြောမိတယ်ဦးအောင်အဲကျွန်တော်မှားသွားပါတယ်ကျွန်တော်တောင်းမှာဦးအောင်ကျွန်တော်လဲဟိုရွှေလူကိုမြောက်ပေးလိုက်မိတဲ့တော့ဟိုခွန့်လို့ပါတော့ဦးအောင်ခွန့်လို့ပါကွာဒါမဲ့တခုလေးရှိရမတ်ချေနဲ့မနှီးဆက်လိုက်ရတဲ့မတ်ချေအထင်လွဲသွားတော့ငါရှင်းပြခွင့်မရလိုက်တော့စိတ်မကောင်းဘူးကွာဒါတော့ဒီတော့ချက်ဦးကိုကြောစေးလို့ဆိုဇလန်းရှိတယ်ပါလို့ရတုံးနေလာပါရေဖြတ်ပြီးဖြစ်ပြီးချစ်ပါတယ်အောက်ဆေးပြည့်မြန်မာဆရာဝန်အဲ့ဒီဂက်စာအနေနဲ့တော့ချစ်ဦးညာရင်တောက်ခိုင်းတောက်ရတာလေဟောလည်းအမှတောက်တဲ့အကျော်အားသည်ဆိုတာလေဘာသာလားတာတော့ပြလေဘိုးရောက်တဲ့အောင်ကျော်ဆဝင်းကအောင်ကျော်ရင်အားနေတယ်တဲ့အဲ့ဒါကြောင့်ဒီဖြတ်မှုဖြစ်ခဲ့တာဆိုတော့အောင်ကျော်ရင်အားကောင်းဖို့အတွက်ကျော်ရင်လို့လို့ဖို့အတွက်အဲ့ဒီဆေးကိုတောက်ခိုင်းလို့တောက်ရတာချာပါကိစ္စမှာချာပါတော့မှာလည်းမဟုတ်ဘူးအဲ့လိုဟိုဟာကြောင့်တော့တာမဟုတ်ဘူးဟုတ်ကဲ့လေဒါရမီကျမ်းမကြီးကြောင့်တော့တာပါဆိုတော့ဒီလောက်ကိုရှင်းပြတဲ့ဒါတွေကွာကဲဟာတော့ပါဘာဖူးစာမပါလို့လို့လေဟောထားလိုက်ပြီးတော့ဒီကိစ္စကိုပြန်ထားလိုက်လို့ဆက်ရှင်းလုပ်ကြโอ้ยโอ้ยจี้ป่าละเว้ยอ่ะนี่เค้าใส่กะโอ้ลูบะเนี่ยวซี้บิบิอ่ะเออเราไปมั้ยไม่เลยกว่าอ๋อเค้าเนี่ยอ่ะหมัดท่าอ่ะมะเนี่ยบะเนี่ยวซี้อ่ะดินี่บะเนี่ยวซี้อ่ะเออหมัดท่าดีกว่าหมัดได้มั้ยรอบนี้หมัดได้มั้ยเนาะเออเอามาเค้าเนี่ยบะเนี่ยวเนี่ยดินี่บะเนี่ยวปูลาไปแล้วอ่ะตั่วลงยาล่ะบ่เออแล้วส่วนงั้นรอบต่อไปแม้มั้ยခင်ဗျာဒီရရင်ငါးလမ်းကိုသွားမယ်ဆိုရင်ခင်ဗျာစိုက်ကဘယ်နှစ်ပတ်လောက်ပတ်လဲဟာအဲ့ဒါတော့ဘယ်သိမလဲကွာမင်းကလည်းဟာခင်ဗျာတော်တော်ညံ့တာပဲအဲ့ဒါလည်းမှတ်ထား ਉ ခင်ဗျာဒီပါကွာဒီပါကွာနောက်တစ်ခါကြုံမင်းခင်ဗျာသိအောင်လှုပ်ထားနော်ဟုတ်ပြီလားကွာ
เซ็งอ่ะเซ็งล่ะว่าเราเนาะหมดชื่อเซ็งอ่ะดิมันนี่อแยกกันรู้เซ็งได้อ่ะนี่ว่าอแยกกันดิเหรอว่าเราไม่มีกูเลยทําไมไม่มีกูเลยบ่กูเลยอ่ะกูเปียเข้าดิเฮ้ยว่าเราเข้าเลยรู้ไม่ป่าล่ะเข้าเลยอ่ะเดี๋ยวเซ็งกูเลยกูอ่ะ ที่บอกว่าสุดยอดแล้วที่บอกว่าอันนี้ว่าทําไมอ่ะตะมี้อ่ะอะกูได้นี่บ่ลืมมีเลยล่ะอะล่ะงาบ่รู้ติมาแล้วแม่อ่ะเนี่ยฮะนี่ซ้ําบ่ได้ล่ะนี่เลยชอล่ะเนาะอะจิมาดูจริงกันนี่ไม่ได้บ่ได้ไม่ได้บ่ได้เนี่ยไม่รู้ว่าเนี่ยบ่ได้เนี่ยดูจริงๆกูรู้จริงเนี่ยมีเราแล้วไม่ก้าวมาอูเนาะเตยจี้อ่ะไม่ก้าวอะไรเนี่ยโลกกันชาวิซ้าตอดอ่ะแค่ๆเอาเราทําไม่รู้จักซ้ํามาเนี่ยแม่รู้อ่ะ นี่เราเนี่ยพากันมาเลยจุบพากันมาหมดเอ้ยได้มั้ยจุบก็แล้วไอ้หลูอ้าเนี่ยหลูอนันต์จิตเราจุบมงซุ้มมั้ยเนี่ยมาไม่ใช่ฮะพอพี่จินมาเลยพากันเราจิตู้ตัดอยู่เองเนี่ยจ้ะตู้มีตาตู้ด้วยไส้กันเน็งไปแล้วยกกันชาวินเนี่ยตู้มาแล้วตู้ก็แกเนี่ยตู้ชื่อมาบ่เอ้าเราเค้าเหมียวเราตู้ตะเนงกูตะเนงกันไส้กันเนียนได้ปะสันอะคันตาไอ้ตองเนี่ยอย่างเราไม่บ่าวเว้ยเนี่ยพี่ก็งาเราพากันเลยสันไม่ติดได้กูเนี่ยดูแห ใจมั้ยเนี่ยถ้าไม่ตรีรอยากเนาะตัวแรกเนี่ยอาหารเราไม่ลุกเลยแต่อันนี้เนี่ยสวยนะซีรีส์สเกลอภิเษกยะสวยนะแต่อันนี้สวยอยู่ใช่ป่ะแต่แม้คุณน่ะบ่ที่ไล่ชาแล้วสรแล้วอันนี้สิยะเราไม่ใช่ป่ะอันนี้สิยะสรเมียมาโดดๆเปลี่ยวเลยสรไม่ได้เลยอะไม่ยอกาสรตัวบ้ามาไม่ได้นะอันนี้เราบีบให้ทันอยู่แล้วครับ มีเนี่ยบาร์คูมาตรีเนี่ยเราอยู่แล้วช็อตแต้มมันหมดแล้วสุดท้ายก็ได้เออเราเลยเปลี่ยนพี่ก็โอ้โหอุ้ยตรีจ๋าแล้วเนี่ยคุณขึ้นแล้วเนี่ยเก็บอยู่ยอกามีว่าเปลี่ยนกล้องตัวละสิคุยจ๋าก็คือว่า นี่ซื้อมาตีเอาอีนี่ดีเปียนอ่ะเนี่ยตะนาเลยสิเนี่ยเสียวเสียอ่ะบัวน่ะกว่าเนี่ยตัวเนี่ยเมียน่ะจัดตัวมาว่ะเนี่ยเสียวเนี่ยแหละไม่ยอมเอาตัวตึกไปว่ะพี่เราหลัวตาดิอ้าลงมาไปว่ะพี่เยี้ยจี้อ่ะอู้จิมามีบ้ามามีกองนี่มันไม่สนใจเลยเนาะมีเอซิซิดาไหนหุบแล้วสิลูกทุกข์ก็รู้ดิอ่ะ ฉันบ่อ่านดิบ่ตะคู่มามันไม่มีเลยอะกูเปลี่ยนเปียวๆแล้วเลยมันไม่มีตัวละเว้ยกว่าเนาะเออยี้จี้ดาก็ต้องดูเลยที่เอซีไหนลูกพี่สารมันสนใจบ้ามากมันสนใจเนาะโอเคตีเราเปลี่ยนเองอ่ะเนาะพี่ด้วยงานจะสุดไปเลยดูได้อะไรสิเอานานนี้มันจะเนาะไอ้เปียวๆเปลี่ยนเองล่ะเจี๊ยบก่อนดู
ခွေပြောဖို့ညာဆိုရင်ရွှေတူညီရောတော်တော်နဲ့ပြန်မှာမဟုတ်ဘူးဟာတနာပါတယ်ငငယ်ရွယ်ရွယ်လေးနဲ့လေးခေါင်းထောက်ထောက်ဖြစ်သွားတော့ဒုက္ခပဲအဲ့လောက်တော့မဖြစ်ဘူးပါတတိမိတာတော့တေချာပေါက်ဖြစ်ပါတယ်သူ့ဘေးနားလူတယောက်ကဟိုအမြဲတတိပေးနေတော့အဆင်ပြေရဲ့တဲ့သူ့ဘေးနားမှာဘယ်သူကအမြဲတတိပေးနေနိုင်မှာလဲဟိုတကယ်လို့လေသူမိမရသွားရင်တော့မအဲ့ဒီမိမသူ့စိတ်ရှည်လက်ရှည်တတိပေးပါမလားဟိုပြီးတော့ဟိုလေတီးခံပြီးတော့ပေါင်းပါမလားโอ้โหกูอยากจ๋าเว้ยไอ้เหล่าก็เราใส่ฉี่ตีขันมาพอวุ้ยหลูใส่ท้าမျိုးရှိတယ်မိမမျိုးနဲ့တွေ့ရင်တော့ကောင်းတာပေါ့တို့အဲ့ဒါဆိုရင်လဲဝุ้ยหลูမိမမျိုးရှာပြီးတော့ယူပေါ့ဟဲ့မိမကြည်စမ်းဟောပြီဟိုမဟုတ်ဝุ้ยပြောတာလीအဲ့လိုသဘောမျိုးမဟုတ်ဟိုမလို့ပြောမှာနော်မသိတော့ပါဘူးဟဲ့ဟဲ့ဝุ้ยဝุ้ยဘာလုံးတောင်းမယ်နော်ရှက်ကိုရှက်ကနေလာလုံးชี้ไม่ได้หรอกพี่เพิ่นเอามาเนี่ยลงซื้อมาสิเอาเดี๋ยวดิกูเลยละจันทร์โดดดิลงเลยอ่ะเออไอ้เมียเนี่ยเหยถ่าตอกล่ะเมียกว่าเล็บมันกว่าเอาลงเปลี่ยนซื้อมาสุเลยอ้าเล็บมันดิเสียวซ้อซี้ไอ้บ่กว่าไอ้บ่เราจู้ซ่าดาเว้ยกูดิอ่ะแต่ว่าเนี่ยโดนออกมาดูๆดีญาเนี่ยพี่เอาลงได้เลยเนี่ยยุ่งเนาะตัดตาเนาะဟိုကိုရရလဲမင်းကိုပြိုးသွားတာပဲအလုပ်ကိစ္စနဲ့ပတ်သက်လို့ဘာတစ်ခုမှခေါင်းထဲမှာမထည့်နဲ့ကျမကြီးဟိုပဲ view ဆိုင်ရဲ့ကျမကြီးကောင်းအေးဆေးအနားယူပါလို့ပြိုးသွားတာပဲကွာအေးဘောမင်းအလုပ်ကိုတော့မင်းအတိဆုံးမယ်ဒါပေမဲ့တခုတော့ရှိရတော့ဆရာဝန်ကပြောတာမင်းအချိန်ပေးပြီးတော့အေးဆေးအနားယူဖို့လိုမယ်အဲ့ဒီစကားဝူဝီလဲတည်တယ်ဟိုဒီရာအရေးမကြီးဘူးဗျာသူ့ဘေးအမဒီနေရတိတ်ဆင်းမပြေဘူးအဖိုးရလည်းလုံးနဲ့ပတ်သက်လာရင်ဘသူမျက်နှာမှာထောက်တာမဟုတ်ဘူးအခုတော့ဖွင့်ရတာဟုတ်ပဲကျွန်တော်မတော်တော်လေးကိုကျေးဇူးတင်နေရပြီအေးကွာဘာပဲဖြစ်ဖြစ်မင်းကျမ်းမအရာတော့အရေးကြီးဆုံးပဲနော်မင်းဒီနေ့ကျမ်းမနေမှာနောက်နေ့နောက်နေ့နောက်နေ့အလုပ်လုပ်နေမှာကဲအေးပြောတာကျိုးသွားပြီးအင်ဂျီရအောင်နော都都妈妈的。我勒妈妈。我勒妈妈。都妈妈妈。都妈妈妈。啊不都妈妈妈呢莫為呢就呢巴路的像呢嘛嘟嘟洗你啦勒呀。都搞吧呗呀。狗妹都變咪啵。啊啦所以喏為呀呗撒咪撒呢變咪洗撇呀哦嘛啵。
မမီမောင်ချိုးကူကဖေဖေတော့ကုန်ပြီအများကြီးမှမူတာမမီတို့ယူတော့မရဘူးမမီမောင်ချိုးကူလည်းထမှာဖြစ်မှာနော်သမီးဖေရလေးကုန်ပြီလေပတ်ဖို့ပဲမောင်ချိုးကူစီပြယူထားတဲ့မျိုးလေးကပိတ်ထောင်နဲ့ချိန်နေတာသမီးရဲ့သမီးမောင်ချိုးကူအမြင်မှန်တယ်နော်သမီးပြပေလို့ဆန်တော့အမိရင်းမယ်ဆိုတော့ပြပေရစိတ်ဆုံးပါဘူးသမီးဒီကိစ္စကိုဖျက်မခံဘူးဆိုရင်သမီးဘယ်ရအရတော်သားထွက်မှာနော်ရှင်ကိုနဲ့မဆိုင်တဲ့အလုပ်တွေလုပ်ခဲ့ပြီ။ခုကိစ္စအရင်ကိစ္စနဲ့လုံးဝမတူဘူး။တဘဝလုံးနဲ့ဆိုင်တယ်။ကျွန်တော်သိပါတယ်မဟုတ်ဘူး။မဟုတ်ဘူးရဲ့ဘဝကိုတောင်းဝန်ယူရတဲ့စိတ်နဲ့ကျွန်တော်ဒီစကားတွေကိုပြောနေတာပါ။မဟုတ်ဘူးအခုစီစဉ်ရေးနေရတယ်။စိတ်ညစ်နေရတယ်အားလုံး။ကျွန်တော်တယောက်တည်းခံစားရတယ်။ပျော်ရွှင်စရာတွေ။စိတ်ချမ်းသာစရာတွေအားလုံး။မဟုတ်ဘူးတယောက်တည်းခံစားစရာတွေ။
Eh, di lini di mea, di ni asal lo. Buang mea, buang mea lagi. Eh, demi buku ya le. Iga, iga le demi. Tu, pelak biasa susu. Mui piak me banyak, pelak biasa biasa. Demi ye, tangsu belum juga. Biu tu nasi bae. Tadi u beli miba ama, mepi bawa demi, no? Ada miba ni sebiji, ni senar demi. Okay. Jadi, mian ni, jauh masa miba ni tua dah. Ada kau pun apa lagi sesu sesu, kau apa yang biru aju, kau jungji lah, kau ni senbiang, susah bawa, no? Okay. Tadi ni bawa, ibu ni minum air lor zero, ni u songnya ama bawa. Minum ni agak jauh biar minum cecah ya biasa. Bu, balu ke satu zaman ni, si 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 biasa. Jangan masuk dalam hal yang begini ni. Ini semua sangat ribu biar kiri suai satu jawab ada uli. Eh, tama aziwa ni jalan tu ya, pius semalam. Ada uli demi. Tukar dilihat orang ni, buah sudah tiga biasa ada. Ada matmiya. Nale tikam biro, inong dekhi ushon lah, no? Okay lah. Dekai objek ni apa, no? Dekai objek ni lalu tak ayah orang tuduh yang ni bini aku ye. Oh. Tahu, mau ya? Cina ini memang apa, no? Ah, mana ada mau ya? Cina ni, mau yo. Sabi ya, cina dah mau ye. Aku lo, cina sana di tiga tu aku. Bagaimana? Di kiri apa yang kiri? Wei, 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 tak sama. Wei, oh tak sama. Oh, wei, apa yang mana? Di kiri apa yang kiri? Belum lagi koruniya zaman zaman ni ada. Bagaimana?
ไม่ได้เลยไม่ใช่ดามาเปียวนี่มิงก็ออกดามุดามาเนาะเอามานั่งเปียวถ้าจีนเนาะมิงก็ชูปูเนี่ยยาได้คลีมล่ะฮะมิงก็ตะเมียมาพั่วทาพี่รอกูมาพอลาเลยบ่งาออกดามุดามาเนาะมิงดาคูโหเนี่ยบ่เนี่ยเอ้าไม่มาหุได้ลามาเปียวเนี่ยเนาะงาออกดามุดาโลไม่อยากมิงก็ออกมานั่งเปียวถ้ามิงก็ชูปูเนี่ยยาได้คลีมล่ะฮะมิงก็พั่วทาพี่รอกูมาพอลาละมาไอ้คลีโหงาออกมานั่งเปียว ไม่ก็แบบนี้ชัวร์เลยวิ่งไปอาสาหนีแปลไม่ใช่แปลอย่างเดียวไม่ใช่ไหมวิ่งพอพี่ละวิ่งอืมอะไรอะไรชาวสาวอันนี้มีเรื่องอะไรล่ะฮะก็จะกูเจอแล้วโอ้ไม่ได้อะไรมาสาบานเลย喂，我都装你的钱嘛，真漂亮，六百米，喏。好嘞。我这也是走路安安的嘛不？好。啊？白金呀啦！我忘带了喂。 我肯定比别人好玩呐，我玩大了一点没嘛耶。阿西哥。 อาซูดีกรีเลียกูเนี่ยตะเกียร์ยากันเลยกูจะตายดีบ่เนาะโอ้ชินได้ยากเลยป่ะเนี่ยทุกคนก็ฮาร์ดเยอะอ๋อวันไหนเราเว้ยตาลีตาลีเฮ้ยตาวิ่งจากเรียนมวยเนี่ยมีมาเลยแต่มีมันต้องมีมีเนี่ยพี่เราคุยด้วยจริงๆแล้วจะมีมือดูดูเลยคุยกับกูจะดูดีมากตาลี ตาลีย่าไปอ่ะยินสิเวล่ะเฮ้ยยินได้หมดตาลีย่ากูนี่ดูเนาะตาลีย่าพาดินดูดูเลยสิไม่มาอยากจะเอาอย่างนี้ไปเลยยูมาเลยเว้ยยูมาเลยตาลีตาลีนะตาลีบ้าเลยตาลีบ้าเลยอืมตาลี
ยายเอาโดเนี่ยแกโดเลยเมียเลยสภาพบ่มาไม่เหมือนเลยอ่ะจมูกกูไม่รู้เลยสองเจ้าฮะเจ้าโดเมียเนี่ยโดอีกาดานี่เมียเลยนานๆเนี่ยโดดอ่ะเนี่ยอ่ะกูรู้บ่บ่ เฮ้ยโอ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 ้
တော့လဲနိုးပြီလားကဲ breakfast မှာစားမယ်ဘာလို့ပြေးမပြောဘာကြီးရောဒီလောက်ဒီစာဝတ်ထုတ်တော့ပါမယ်ဆရာကြီးကတော့တော့မှားလို့ရတယ်ဆက်လက်ကြတာသူဒီနောက်တက်တော့6မိနစ်ပြီးတော့မယ်ကျွန်တော်ဘယ်လိုတော့မလဲ။ဘဝနဲ့မင်းနဲ့လက်မှတ်ကြည့်တဲ့နေရာဟောက်လာအဲ့ဒါဆိုရင်အဲ့တော့မင်းပြောတာတော့ဟိုမိမိကကြီးအမှုပြောရတဲ့ခြံဝန်းရှိတဲ့အဲ့ရောမင်းတခါပြောဘူးလားတော့ရန်ကုန်ပြည်ကားလမ်းဘေးမှာရှိရဲတဲ့ဘာလဲမင်းကဘယ်လိုမင်းကဘာဖြစ်လို့တတိနေလဲပြန်စဉ်းစားလို့မရအောင်ဖြစ်ရတယ်ဆိုတာမင်းသိသိကျင်တယ်မလားအေးဘူးလေးပြောပြမယ်မင်းစိုက်ကားကြီးမှာဝိုင်းပြီးတော့ရိုက်ခံနေတယ်ကိုမှတ်မိလကျွန်တော်မမီလေမင်းအိမ်နေရရိုက်ခံပြီးတော့နေ့ရက်တော့တည်နေတယ်မင်းတည်းမင်းအနေတော့မှာမင်းကိုကူတဲ့အုံတော့နဲ့အာရုံပြောဆရာမရငါနဲ့ဝူဝီနဲ့ခေါ်ပြီးတော့မင်းတန်ရနဲ့ပတ်သက်တဲ့အကြောင်းပြောပြ Series ကရဲ့အဖြစ်ရဆိုတော့အသက်အန္တရာယ်ဆိုရင်မရှိဘူးဒါပေမဲ့ဦးနောက်ကိုထိခိုက်ထားတာဆိုတော့ NEC ရတော့ဖြစ်သွားအဲ့အနီစီယာဆိုတာမြန်မာလိုလည်းပြောမယ်ဆိုရင်အတိတ်မိတယ်အတိတ်မိယောဂါဆိုတော့သူဘာမှမမှန်မိနိုင်တော့ဘူးပေါ့နော်အဲ့ဒီလောက်ပြင်းပြထန်ကြီးလည်းမဟုတ်ပါဘူးအမြဲတမ်းဘာတစ်ခုမှသတိမရလောက်အောင်ပြီးတော့လည်းမဟုတ်ပါဘူး short term memory loss လို့ခေါ်တဲ့ကာလတူတူလေးပြီးပါတယ်အဲ့အဲ့ဒါကိုလည်းပြန်ပြီးတော့သတိပေးလိုက်လို့ရှိရင်သတိရပါမယ်ဆရာဝန်ကြီးကပြောပြပြီးတဲ့အခါမအောင်ဘူးရောဘယ်လိုစိုးရိမ်ကြီးလဲဘာလို့စောင့်ကြည့်လဲမင်းရောအချင်းလေးကအဆိုးကြီးမဟုတ်ပေမဲ့တခါတလေကျရင်မင်းအစ်ညာနဲ့ကချူရင်းပြီးဒိလေးလိုဖြစ်ဖြစ်သွားတယ်အားလုံးမေ့သွားတာပေါ့။အထူးကြတာတခုကမင်းကနေပ
ပြန်ပြီးတော့အစဖို့ပြဲလူပြန်ပြောပြမယ်လို့ရှိလေ။ဒီအားလုံးကိုပြန်ပြရမယ်။အဲ့လိုဖြစ်တာ။အဲ့ဆိုကျွန်တော်အခုအဲ့လိုပြန်ဖြစ်နေရ။ပြေးကြတာပေါ့ကွာ။အခုလည်းမင်းကိုဘယ်သူနဲ့နေလဲ၊ဘယ်မှာနေလဲလို့လည်းလေလေအစဖို့ပြဲမယ်လို့ရှိတယ်။ဒီအားလုံးပြန်ပြရမယ်။ဒါမှငါလည်းလူတွေချုံနေကြအကြောင်းပဲမင်းကပြန်ပြောလို့ရမှာ။လက်တလုံးငါနဲ့မတွေ့ခင်မင်းဘာမှနေရခဲ့ဘသူနဲ့နေခဲ့တယ်ဆိုတော့ငါဘလို့ပြန်ပြောလို့ရအောင်ငါမှမသိတာအဲ့ဒီလေငါစီမကောင်းပါဘူးဒုက္ခပါပဲဦးလေးဟာသူ့ကိုဘယ်လိုဘမဘက်ထားခဲ့လဲမသိဘူးဗျာဒုက္ခပဲကွာကစင်းစားစမ်းစင်းစားစမ်းဒီကောင်ကစင်းစားစမ်းရှင်သူအရင်ကောင်းဘူးလေရှင်ဘာလို့မှမစင်းတော့တို့တက်ဆိုင်မှုရှိတာလေဒီတွေ့ရင်းစိတ်ထဲမှာအားလုံးအလိုလိုပြန်ပြီးရတာစိတ်ရတာနော်ဟုတ်ကဲ့ပါဘယ ตาลีหลูจินเน่ဆိုရှင်ရမ်းမှန်ကြရင်ရန်ကုန်တက်ပြီးတော့ตาลีหลูจินเน่ကျိုးဝေးကိုတောင်းဝေးပေးမယ်ဟုတ်ပြီလားငါตาลีจ้องซะတက်တဲ့နေ့မှာအင်းကြီးအဖြူစိမ့်အစ်စ်ကလေးနဲ့ကျိုးဝေးအစ်စ်ကလေးနဲ့ဖြစ်စီရမယ်ဟုတ်ပြီလားဟေးဒါမတူပဲကွာဟုတ်လေကျွန်တော်မှတ်မိပြီဗျာကျွန်တော်မှာตาလီအောင်ရှိဟမ်သူ့အတွက်ကျွန်တော်ကျိုးဝေးလာဝဲတာဗျာဟာမင်းမှတ်မိသွားပြီတော့ဟုတ်ကဲ့ဘာတားလိုက်တာကွာဒါဆိုရွှေလူပြပြန်လို့ရပြီပေါ့ဘာမှထားခဲ့ပြီလည်းမသိဘူးဘယ်ဟာဘယ်ဟာသူဒုက္ခတွေမြန်ရောက်နေချာပြီလားမသိပါဘူးဗျာကျန်လို့ပြီးသားတယ်ကျန်တော့ဆုံးမှာပါတော့
ကျွန်တော်မိသားစုပြောင်းဆုံးပါပါတော့โอเคครับเนี่ยทําไมบาเรมีไม่เกินไหนผู้ช่วยครับเพราะว่ามีกูตะพี่ๆเปลี่ยนสร้างให้เนี่ยเปลี่ยนมากเลยกูโดมาเนเน่ๆๆไม่มีล่ะเว้ยใจกูเอี๊ยดากว่าเปียดีอานี่ลูกเปียมาสุดแล้วมีตาสุอเมียนซุงเปลี่ยนพี่แล้วซุงด้วยไปอ่ะสิကလေးဟိုတကလေးနဲ့ဖုံဖုံတို့ရေဆက်ဆုံညားကြံပြီနော်ဗါလေးဟိုတကလေးကဖုံဖုံကိုမမှတ်မိဘူးလားဒီမှာဗျာတပည့်တော်သတိမေးသလိုဖြစ်နေလို့ပါဗျာဟိုတပည့်တော်ကိုစိတ်မဆိုးပါနဲ့တော့ဗျာရပါတယ်ကွယ်ရပါတယ်အဲဖုံဖုံနဲ့တကလေးနဲ့ရန်ကုန်အဝေးပြေးကားပေါ်မှာဆုံခဲ့ဘူးတယ်လေဖုံဖုံကပြည်ကလာတယ်ဒီကလေးကလမ်းတစ်ဝက်ကတက်တယ်။လက်ပြန်းတာဆုံရောက်လို့ကားနာတော့ဒီကလေးကတောင်ပုံပုံကိုမြေဆိုးကတ်သွားပြီ။ဟေး။နေ့အဖေရှိနေတာကိုဒီကလေးကမေ့သွားပြီလား။ Short term memory loss လို့ခေါ်တဲ့ကားနာတဲ့ပြည်ပြီးသွားတယ်။အဲအဲ့ဒါကိုလည်းပြန်ပြီးတော့သတိပြုလိုက်လို့ပြန်ပြီးရတယ်။ဘယ်သူနဲ့နေလဲ။ဘယ်မှာနေလဲလို့လည်းလည်းဒီအဆပ်ပုံနဲ့လို့ရှိတယ်။ဘာလို့တန်ပြီးရလဲ။အရှင်ဘုရား။ဟိုတပည့်တော်ရဲ့အကြောင်းတွေအရှင်ဘုရားကိုပြောပြပါမယ်ဘုရား။ဟိုပြီးရင်တော့တပည့်တော်ကိုလည်းပြန်ပြီးတော့ကူညီအောင်ဘုရား။ဝိနာကနာလို့တောင်းပြောရမလားတော့မပြီးတော့ပါဘူးဒီမှာတပည့်တော်ရဲ့ဘဝကိုကယ်တင်နေတယ်တပည့်တော်ကားပေါ်တက်လာတဲ့အချိန်မှာစတယ်ဘာတွေပြောတယ်ဘာတွေဖြစ်ခဲ့တယ်ဘယ်ဟုတ်သွားမယ်ဆိုတာအရှင်ဘုရားတည်တော်တပည့်တော်ပြန်ပြီးတော့ပြောပြပါလားဘုရားအဲ့ဒီတော့ကလိုင်းကားပေါ်မှာဖုံးဖုံးကပြီးစိတ်လာတာဆိုတော့စကားများများမပြောပြခဲ့ဘူးလေအဲ့နေစုံကတ်တော့တကားလေးပြောတယ်လေဟိုရန်ကုန်ကိုပစ္စည်းတက်ဝယ်တာတဲ့အဲ့ပြီးရင်မိရခန်းနဲ့ပြန်မယ်လို့ပြောတယ်လေဟိုအဲ့ဒီတော့က
ဟိုကတော့မိလိုက်သေးတယ်လေတကားလေးပြန်မဲ့အချိန်နဲ့ဟိုလိုင်းငါးရောရှိပါမလားလို့တင်းပါဗျာအဲ့လိုဟာတပည့်တော်ငိုချုပ်သွားလို့လိုင်းကမမီဖြစ်ပြီးတပည့်တော်ရဲ့မိတ်ဆွေဥအောင်ဗလာရဲ့အဆောင်မှာတပည့်တော်ဝင်အိတ်လိုက်တာဖြစ်နိုင်နေဗျာအဲ့ရနိုးလာတော့တပည့်တော်အားလုံးမိသွားတာဖြစ်မှာဗျာတန်းနေချင်းဗျာဟိုတပည့်တော်ကားပေါ်ကိုတက်လာတဲ့နေရာကိုဟိုဘုံဘုံမှတ်မိလားဗျာတကားလေးဘယ်ရတက်လာတာလဲအဲဟိုဘုံဘုံမှတ်မိတာတခုတော့ရှိတယ်အသာလေးလိုချင်တဲ့ကျော်ဝေးအစ်စ်လေးရဲ့ကျောင်းလေးအင်ကြီးအစ်စ်လေးရဲ့အိမ်မျိုးကနေဝေးပြီးပြီနော်အဲ့တော့အသာလေးရဲ့ကျောင်းမှာဆရာဆရာမကြီးရဲ့စကားကိုနားထောင်ရတယ်ကြားလားဟုတ်ကဲ့ဒါကြီးလိုက်ပါဖြစ်ချင်တာအင်ဂျင်နီယာဟမ်အင်ဂျင်နီယာဖြစ်ချင်တာဖြစ်ရမှာပေါ့တာရဲ့အင်ဂျင်နီယာဖြစ်အောင်လဲတာစာစူးစမ်းရမယ်နော်ဟုတ်ကဲ့ဒီလိုမှာဟောရီယာကတာလီတရားအောင်ပဲရှိတာဘေယုမီလိုတက်ကြည့်လိုက်မာတာလီကိုပဲအားကိုးအောင်ပါကြာလားဟုတ်ကဲ့တာလီကလင်မလိုက်တာကွာကဲပြီးတော့နော်ပြီးတော့ပြီးတော့
喂，喂，喂，他怎么？他怎么？他打你呢？他拍你啊吧？你个你妈的呀！不溜溜一下来喽，嗯？哎呀，你家的生意，你也不满意哦。哎，哎。